မှာပါဟိုညီမအလုပ်ရှင်တဲ့ character တွေကတခုဖြစ်တဲ့အတွက်အာနည်းနည်းလေးတော့စိတ်လှုပ်ရှားတယ်အဆင်ပြေပါမလားပေါ့ကြိုက်ခဲ့တော့ကတော့ကိုကောင်းဆုံးတွေ့သားခဲ့ပြီပြန်ကြည့်တဲ့အခါမှာဟိုပရိသတ်အမြင်နဲ့မတူကြဘူးလေအဲ့တော့သူတို့အမြင်နဲ့အာကိုယ့်ရဲ့ character နဲ့ကိုယ့်ရဲ့ item နဲ့ kait ဟိုအဲ့ဒါလေးကိုအရင်စိတ်လှုပ်ရှားနေတယ်ဟုတ်အဲ့ဒါကတစ်နှစ်တော့နှစ်လောက်တော့ရှိပြီ။နှစ်လောက်တော့ရှိပြီဒါပေမဲ့အခုမှဟိုလုံတည်ပြစ်တယ်ပေါ့လေ။အဲ့တော့အဲ့ဒီကားလေးကတကယ်ကိုအခုတော့အရန်ခံစားရတဲ့ကားလေး။အခုထည့်ရတဲ့ဆင်းလေးတွေဆိုရင်မှုတွေကလွန်သွားတာမျိုးတွေပေါ့။ကက်လို့အော်ပြီးရတော့မရက်နိုင်တဲ့ဟိုအာ IDing မျိုးတွေပေါ့။အဲ့လိုတွေဖြစ်ခဲ့ရတဲ့ရတယ်ဖြစ်ခဲ့ရတယ်ဒီနေ့ငါပြီးတို့ဇာကဘာပေါ့ပြောမလဲအဲဇလန်းလေးကဒါနည်းနည်းလေးတော့နာမည်လေးကလည်းစမ်းနေရနာမည်လေးစမ်းနေရတော့ဇလီကတော့လည်းဇလီလည်းနည်းနည်းစမ်းပါအဲ့တော့ဟိုဘာပေါ့အရှိန်အင်တာဗျူးတွေမှာလည်းမေးကြတယ်နာမည်လေးကစမ်းနေပို့လေအဲအဲ့ဒါကြောင့်ဟိုပေါ့နာမည်လေးစမ်းနေရပြိသက်ကလည်းနည်းနည်းလေးတော့ဟိုသူ့ကိုစိတ်ထဲမှာအထူးရတော့ဖြစ်နေတော့အားကိုပြောချင်တာလေပေါ့အဲနာမည်ကဘလို့လဲပေါ့စမ်းနေတဲ့အတွက်နာမည်ကစမ်းနေဟဲ့ပေါ့ဘလို့နာမည်လဲပေါ့အဲ့တော့အဲ့ဒီနာမည်ကိုအဲ့ဒီနာမည်ရဲ့အဓိပ္ပာယ်ကိုသိဖို့အတွက်ကဇကားကိုလာကြည့်မှကိုသူကဟိုပိုပြီးအဝင်ငွေကြဖြစ်ပြီးတော့မှသူတို့စိတ်တွေမအော်ထားပါလားဆိုတော့ပိုပြီးအသိသွားခြင်းတယ်အဲ့တော့ဒီကားလေးမှာဆိုရင်လည်းပါဝင်တဲ့အမှုပညာရှင်တွေအားလုံးကတကယ်ကိုစိတ်နစ်ပြီးတော့မှဟိုကြိုးစားထားကြတယ်အာပြီးတော့ကာရက်တာတွေနဲ့လိုက်အောင်လည်းတကယ်ကိုအကြမ်းရမ်းဆိုလည်းအကြမ်းရမ်းသူတို့တွေအိုက်တင်ကိုလုပ်ထားကြတယ်အဲကိုတောင်ခါလေးအိုက်တင်လုပ်တဲ့အခါမှာသူတို့တန်နေမခံနိုင်လို့ဟိုဟာပေါ့ငိုမိရဲ့အချိန်တွေတော့အဲရှိခဲ့တယ်ဗျဒါတော့ကြည့်ရတဲ့အခါကျရင်သိမှာပေါ့ဘလို့စင်းလေးတွေကကိုဘလို့မျိုးကိုရရဘလို့မျိုးစိတ်တိကျရလဲပြီးရင်ကြောက်တဲ့စိတ်တွေလည်းရမ်းဝင်နေရအဲ့တော့ဟိုကြောက်တာကတော့ကိုအိုက်အိုက်တင်လုပ်တဲ့အခါမှာတခြားသူတွေရောအကုန်လုံးအာပေါက်စလဲတဲ့အခါမှာနည်းနည်းတော့ကြောက်စရာကောင်းတဲ့ကာရက်တာလို့မြင်နေညီမတော့လေအာညီမကာရက်တာလေးဟိုပါလေကြောက်ခဲ့ရတဲ့ကာရက်တာလေးပေါ့အာအဲ့တော့အာပရိသတ်တွေလည်းယုံတင်ငင်ကကြာရင်စိတ်ဝင်စားကြမှာပါအဲ့တော့ဒီယုံတင်ငင်မှာလည်းအာပရိသတ်တွေအတွက် surprise plan တွေရှိတယ်အာပြီးရင်ပွဲတွေလည်းရှိပြီပေါ့အဲ့ဒါတော့ဒါ page မှာအခုလက်ရှိမှာလည်းအာ share နေကြပြီအာညီမလည်း share ဖို့ရှိပါတယ်ဒီနယ်လေး way တွေနေတော့အာပေါ့ပုံလေးတွေပဲပေါ့ကိုယ့်အလှပုံလေးတွေပဲတင်ပြနေပေါ့